다가 $90 빌리언 그난저 드멤바 뚜에 론 메시지아레 정인가ပတများကနန်းလို့လူသိများတဲ့ရှားပါပါဝင်ပစ္စည်းကနေဆင်းသက်လာတဲ့ထမင်းကြော်မှာအသုံးပြုထားတဲ့ကနန်းသားကြောင့်ပါဒီကနန်းမျိုးစားဟာမြေအောင်မီတာ900ကနည်းနည်းတဲ့နေရာမှာနေထိုင်ပြီးသူ့ရဲ့ကိုယ်ပိုင်လေးချိန်ထက်အချိန်ပေါင်းများစွာဆွဲငင်အားကိုအဆက်မပြတ်ခံနိုင်ရရှိပါတယ်အဲ့ဒါကြောင့်အလွန်ရတာရှိတဲ့အရတာကိုရတာဖြစ်ပါတယ်ကိုက်လိုက်ရုံနဲ့တင့်ရဲ့ခွန်အားအလုံးကိုချက်ချင်းပြန်လည်ရရှိစေပြီးတင့်ခန္ဓာကိုရဲ့အင်္ဂါစိတ်အပိုင်းအလုံးဟာပတများလိုမာကျောလာပါတယ်ချက်ပြုတ်ကန်ပွဲမှာအောင်မြင်စွာဝင်ရောက်ရှင်ပြိုင်နိုင်ဖို့နဲ့ရှေ့ကိုတက်လန်းနိုင်ဖို့ကမရှင်ရဟာဝင်းတွေကိုအသက်ဆုံးပြီးဒီဆုံးမဲ့နဲ့နေတဲ့တဲကိုနှဆိုင်စွာလုပ်ခဲ့ပါတယ်မရေမတွက်နိုင်တဲ့အတားအဆီးတွေကိုကျော်လွှားပြီးနောက်ဆုံးမှာပတများကနန်းကိုပြန်လည်ယူဆောင်လာနိုင်ခဲ့ပါတယ်ဟင်ရီကိုကျေးဇူးတင်တဲ့အနေနဲ့ကမရှင်ရဟာပင်လယ်ကမ်းခြေရတာရှိတဲ့ထမင်းကျော်ကိုဂယူးတစ်ဆိုင်ပြင်ဆင်ဖို့မတူညီတဲ့ပါဝင်ပစ္စည်းရပေါင်းများစွာကိုအသုံးပြဥဖို့ဆုံးဖြတ်ခဲ့ပါတယ်တချိန်ကမာကျောခဲ့တဲ့ကနန်းခုံကိုကမရှင်ရရဲ့ကျွမ်းကျင်မှုကြောင့်အလွယ်တကူချိုးဖျက်နိုင်ခဲ့ပြီးအထဲမှာပါဝင်တဲ့ပါဝင်ပစ္စည်းရပေါင်းများစွာကိုအခွန်ထဲမှာရောနှောခဲ့ပါတယ်တိုင်လူကြီးတွေကမြည်ဆန်းကြည့်ပြီးနောက်မှာသူတို့အားလုံးကဘလောက်ရတာရှိလဲဆိုတာချီးကျူးခဲ့ကြပါတယ်ထို့နောက်ကဘာချက်ပြုတ်အဆင့်တမတ်ချက်မှထိတ်တန်းစားဖို့မူများသည်မင်းတို့ဤထူးခြားသောစွမ်းရည်များကိုပြသကာချက်ပြုတ်ကြတဲ့ပြိုင်ပွဲဝင်အားလုံး၏ဟင်းလျာများကိုမြည်ဆန်းပြီးနောက်တိုင်လူကြီးမီနောက်တစ်ဆင့်တို့တက်လန်းသူများစရင်ကိုနောက်ဆုံးတွင်ဖော်ထုတ်ခဲ့တဲ့ကမရှင်ကသည်အန်တစရာကောင်းလောက်အောင်တက်လာပြီးနောက်အစီအစဉ်မှုကဒုတိယအဆင့်ဆက်တင်ကြောင်းကြေညာခဲ့သည်ရုတ်တရက်မြေပြင်မှအေယာမချင်းခွင်တစ်ခုမြင့်တက်လာပြီးချင်းခွင်၏အဆုံးတစ်ဖက်စီတွင်တန်အိုးကြီးတစ်လုံးထားရှိပြီးနောက်အိုးတစ်လုံးစီအတွင်းတွင်ချက်ပြုတ်ရန်နေရာတစ်ခုရှိပြီးမိဖို့၏တစ်ဖက်စီတွင်ပါဝင်ပစ္စည်းများပမာဏတူညီစွာထားရှိထားသည်ပါဝင်ပစ္စည်းများကိုအသုံးပြုပြီးနောက်ဘန်း၏ပေါ်ပါသောဘက်သည်မြင့်တက်လာပြီးလေးသောဘက်သည်နစ်မြုပ်တွားသည်မိရှံများပေါ်တွင်ချိတ်ဆွဲထား၍กินလိုက်သည်ဤစံတက်မှုသည်စားဖို့မှု၏ချက်ပြုတ်မှုအမြန်နှုံးနှင့်သာသက်ဆိုင်သည်ပြိုင်ပွဲကိုတရားဝင်ဆက်တင်ခဲ့သည်လူတိုင်းအားသင့်စေသည်မှာကမရှင်ကဤပြိုင်ဘက်သည်ထိတ်တန်းစားဖို့မူငါဦးတွင်တဦးပါဝင်ဖြစ်သည်